ျွန်တော်ခုတင်ဆက်ပေးမှာတော့ဒါအလုံးချစ်ကြရပေါ့နော်ဒါသီယုဆောင်တယောက်ဖြစ်ပါတယ်ဒါလူချမ်းမင်းသားပဲအခုချိန်ကြီးဒါပြည်သက်တွေလည်းချစ်ကြရသတိလည်းထားမိကြရပြည်သက်တယောက်သီယုဆောင်တယောက်ဖြစ်တယ်သီယုဆောင်ကိုကိုဦးနဲ့အတူတူအခုဆိုလို့ရှိရင်ဒါသူ့ရဲ့ဒါမျိုးဆက်သစ်လို့ခေါ်လို့ရပါပေါ့နော်ဒါသားလေးဖြစ်တဲ့ဒါညီလေးတရားเนาะနှစ်ယောက်ကလေးဒါကျွန်တော်တို့အခုဖိတ်ခေါ်ပြီးတော့အင်တာဗျူးလေးပြုတ်သွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့တော့ဦးကုတ်ကုံးနဲ့ဦးနဲ့ပေါ့နော်မောင်လေးတရားအောင်မင်္ဂလာပါရှင့်မင်္ဂလာပါဗျာဟုတ်ကဲ့ပါအဲ့တော့ဟိုဇန်နီယာတို့ဒီနေ့ဆိုလို့ရှိရင်ပေါ့နော်ဒါဒီနေ့ကအင်တာဗျူးလေးတားဖားနှစ်ယောက်ကိုမမေ့ရလေတခြားအဆီဇန်လေးမှာလည်းအင်တာဗျူးလေးတွေ့ရောလေဇန်နီယာတို့ကန်လန်းခဲ့ရပေါ့နော်ကန်လန်းပြီးတော့မေးချင်တာလေးလည်းရှိရအဲ့တော့ဖလေးကတော့သူ့ဖန်တွေအများကြီးဆိုတော့ဦးနော်ဘေးကျင်းကပ်ပြီးတော့ဒါတားဖားခြင်းလုံးဝဟုတ်ကဲ့တော့တာပဲ။ဟုတ်ကဲ့ပြည်သက်တွေအများကြီးပဲ။ပြည်သက်တွေလည်းဟိုညီလေးကတော်တော်ရရနေပြီ။အင်တာဗျူးမှာလည်းခဏခဏတွေ့ရပါတော့။ဦးလည်းဖြည့်ထားတယ်။ဟုတ်ကဲ့။ဒီသားလေးကြောင့်ပေါ့နော်။ဦးမှာဒီပြည်သက်ချစ်ခင်မှုတွေပို့ပြီးတော့ရလာတယ်၊ပြန်ရလာတယ်ဆိုပြီးတော့ဝန်တာအားဖြည့်ထားလဲတွေ့ရပါတယ်ဗျာ။အဲ့ခံစားချက်လေးကအင်တာဗျူးစလေးမှာအရင်ဆုံးပြပြပါအောင်နော်ဦး။ဘာဖြစ်သားလေးဒီလောကထဲမရောက်ခင်အထိကကျွန်တော်ကပေးသားရဲ့အားပေးမှုပေါ့။ဟုတ်။ပေးသားရဲ့အားပေးမှုဆိုတာဟိုအစဲခံတဲ့အဘိမှုပေါ့နော်ဟုတ်ဟုတ်အဲ့ဒီအဘိမှုလေးခံလာအဲ့ရနေရောမှတပြေးပြေးပိတ်သက်ကနည်းနည်းအခုပြောင်းလဲလာတယ်လေဟုတ်တကသားလေးပုံမှာပိတ်သက်ကချစ်လာတဲ့အတွက်အဲကျွန်တော်ကပါအလိုလိုနေနဲ့ဟိုအဘိလာတဲ့ချစ်ခင်မှုတွေရရှိလာတဲ့အတွက်ဘာဖြစ်ရောကျွန်တော်ဝန်သားပြည်တိဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အမြဲအဲ့မေကုံမေးလို့ရှိရင်ပြုံးပြုံးလေးဖြေတာလည်းတွေ့ရတယ်လေဟုတ်ကဲ့ပါအဲ့တော့မောင်လေးကကြတော့ဒီခံစားချက်လေးနဲ့ပတ်သက်ပြီးတော့ပေါ့နော်ဖေဖေကိုလည်းကိုကြောင့်လူတွေပိုချစ်လာရဲဆိုမောင်လေးကဘယ်လိုခံစားရလဲအော်ပြပြောရပါပြောရဆိုတာဒီတားကြောင့်ဖေဖေကလည်းပြောရတယ်လို့ဗာဖေဖေကြောင့်တားကလည်းပူပြောရတယ်အဲ့ဒါတားပြောရပဲရှိအဲ့တော့ဖေဖေကိုရောက်ခမဆိုပြီးဖေဖေနဲ့မမီကိုရောက်ခမဆိုပြီးအတင်းခေါ်ကြရဲ့ပရိသတ်ကောင်မလေးလည်းရှိရဲ့လေသူတို့ရောရေဒီယိုကနေဗာပြောကြတယ်ဒါတော့အားလုံးချစ်တယ်။ဟုတ်အားလုံးချစ်တယ်နော်။လည်းဟုတ်နော်အားလုံးအင်ကော်ထားမှမရှိဘူး။ဘာဖြစ်ပါဒီတားကိုချစ်တဲ့ဒီပေးသားဟိုကလေးလေးတွေကကျွန်တော်တို့တွင်ရောက်ခမယူကိုခေါ်တာဆိုရဲဟုတ်ကဲ့ဒီစကလုံးလေးတွေစာသားလေးတွေကအမတန်ကောင်းပါတယ်ချစ်စရာကောင်းပါတယ်နော်ဟုတ်ကဲ့ပီတိလည်းဖြစ်ပါတယ်ကျွန်တော်ဟုတ်အဲ့တော့ဒါဥပဆိုလို့ရှိရင်ဒါကျွန်တော်ဟိုးငငယ်လေးတွေကတတိထားမိတာပါနော်ဗီဒီယိုတွေအဲ့တော့ရုပ်ရှင်ဗီဒီယိုတွေစကြည့်တော့ဒါဥကိုဥဆိုအများနဲ့ဒါဗီလိန်ကန်းပါနော်ဒါပရိသတ်တွေအဲ့တော့ကျွန်တော်မုန်းကြပါဗျာနော်အဲ့တော့ပရိသတ်တွေကအခုဥကဒီကတော့ဒါလူချမ်းနေရာတွေတရုပ်ဆောင်ဒါပေမဲ့နောက်ပိုင်းကျတော့လည်းခုဆိုလို့ရှိရင်ဒါပရိသတ်တွေလည်းအများကြီးပြန်ပြောဖြစ်လာတယ်ဒါပေမဲ့အဲ့ငငယ်တော့အကြောင်းတွေပြန်ပြောမယ်ဆိုလို့ရှိရင်အဲ့ villain တယောက်ပေါ့ဒီ villain တယောက်အနေနဲ့ဟိုတရုတ်ဆောင်မှုဆိုတာလေးကိုဆွန့်လွှတ်ရတယ်လေကျွန်တော်များမယ်လို့ထင်တယ်ဗျတောင်တောင်မင်းသားနေရာကြောက်လေးကိုပရိသတ်ကချစ်ကြတာများတော့ villain ကြောက်အလုံးကအရောက်တရားမှာ90လောက်ကမုန်းကြတာ哦အဲ့တော့အဲ့လိုမျိုးဦးအနေနဲ့အဲ့လို villain တယောက်ပေါ့နော်ဒီ second hero တယောက်နေနုပညာလောကမှာရုန်းကန်မှုပေါ့တော့နော်ဘာတွေအဓိကဟိုဆွန့်လွှတ်ခဲ့ရလဲအဲ့အကြောင်းလေးအရင်ဆုံးပြောပြပြပါလားကျွန်တော်ဆွန့်လွှတ်ခဲ့ရတာတော့အများကြီးပါဟုတ်ကဲ့ရှေ့ဟိုဘလို့ကျောင်းကိစ္စလည်းဟလာပါဖြစ်လေဟုတ်ကဲ့ဒီအနုပညာဝါသနာပါအတွက်ဒါပညာရေးမှလည်းအလိုပဲဒီပိုင်းဒီဇိုင်းနဲ့ဖြစ်ခဲ့တယ်ဒါကြီးယူသွခဲ့တာအောင်နော်ဝါသနာပါတာတော့ပထမဦးဆုံးကတော့သူ့ဆောင်အဓိကသူ့ဆောင်တဲ့ဝါသနာပါတော့ဒါပေမဲ့ကိုအရွေးခံလိုက်ရင်ကျွန်တော်ထိတ်ဆုံးကအရွေးခံရတယ်ဟုတ်အော်ဟုတ်ကဲ့အဲ့တော့ feeling kick ဆိုတော့လေအရွေးခံရတယ်နောက်တော့ဒီရိုက်ခံဒီကြမှာအကြောင်းမျိုးကြောင့်ကျွန်တော်ပြုတ်ပြုတ်သွားတာများဟုတ်ရိုက်ခံဒီမှာလေဟုတ်ကဲ့ရိုက်ခံဒီမှာအဲ့လိုဒီပြုတ်တာများတော့ကျွန်တော်ကိုယ့်ကိုယ်ပြန်ပြီးတော့သုံးသပ်တယ်ကိုကအရန်ကိုအနုပညာဝန္ဒနာပါအတွက်ဒီလူချမ်းဒီ villain နဲ့ဆိုတော့ကျွန်တော်ဝင်တိုးဆန်းဖို့တော့ဒါလည်းအနုပညာတစ်ခုပဲပေါ့ဟုတ်ပါတယ်အနုပညာတစ်ခုပဲဆိုတော့ဒီအလုပ်ကိုလုပ်ရင်ပေးသက်အမုန်းခံရမယ်ဆိုတာတော့ကျွန်တော်သိပါတယ်သိတဲ့အတွက်ဘာဖြစ်ကျွန်တော်တို့ကယူတော့တယ်ဆိုတော့ငငယ်ထရလည်းဒီကာရာတေတွေပဲကစားလာခဲ့တော့လေဒီအထိုးကျိတ်ဝါသနာတွေပါခဲ့တာဟုတ်ကဲ့ပါခဲ့တော့ဘာဖြစ်ဒီ villain နေရာလဲကိုသူ့ဆောင်တယောက်အနေနဲ့ဒါဖြစ်ကျွန်တော်ဝါသနာပါတာကိုထိုးဖောက်တာပေါ့နော်ထိုးဖောက်ရင်မှအဲ့ရနေပြောမှဒါပေးသားရဲ့အားပေးမှုခံရပါတယ်အဲ့တော့ပါဟုတ်ကဲ့ပါအဲ့တော့ဖေဖေကဒီပေါ့နော် fight တင်နေပါလေကျွမ်းနေဆိုတော့မောင်လေးရောအခု fight တင်နေပြီလား fight တင်နေလားဆိုတော့သားပါဖေဖေပြုံးနေမှာထားတော့သားဖေကရာတေတင်တန်းတော့ပို့ဖြစ်တယ်ပေါ့အဲဒီမှာကျသားတို့ပြန်ပြောင်းလာတော့အဲတင်တန်းတွေပါကြီးကနည်းနည်းတက်ဖို့အဆင်မပြေသေးဘူးတစ်ဖက်မှာလည်းသားရဲ့ဂျပန်ចောင်းတွေပါကြီးတက်တာဆိုတော့ဟုတ်ကဲ့ဟုတ်ကဲ့ဗျာเนาะအဲ့တော့ညီလေးဆိုလို့ရှင်လဲဒါဟိုကလေးဘွားတွေကဖေကတရုတ်ဆောင်တယ်ပေါ့เนาะခုနကပြောလို့ဒီ feeling တရုတ်ဆောင်တာအဓိကဆိုတော့အဲ့တော့အဖေဆက်ဝင်ခန်းတွေပါကြီးကြည့်ပြီးတော့အဲ့တော့ညီလေးရှင်ထဲမှာအဖေတရုတ်ဆောင်တယ်အဖေဗီဒီယိုကားကြည့်ပြီးရှင်ထဲမှာဘယ်လိုခံစားချက်ဖြစ်လဲအဲ့တော့
ဘလို့ခံစားချက်ဖြစ်လဲဆိုတော့အာဖေဖေကနိုင်ွားလို့ရှိရင်လည်းပြောတယ်အဲတခါဖေဖေကိုပြန်လို့ပြန်ဖေဖေခံရတဲ့ခံပေါ့အဲ့လိုခံကိုမြင်ရလို့ရှိရင်လည်းစိတ်မကောင်းဖြစ်တယ်စိတ်မကောင်းအဲတခါဖေဖေဟိုပုတ်ပါမှာတော့လာမသိဘူးဟုတ်အာဦးနိုင်နိုင်နဲ့ရိုက်တာအဲ့မှတ်မိသေးတယ်ဒါမူဂျိုပဲရှိသေးတယ်မြဲပြီနော်အဲ့ဒါဖေဖေကဂျပန်စစ်ဘိုလ်ကြီးလှုပ်တာဦးနိုင်နိုင်ဓာတ်နဲ့ပြစ်ပေါက်လိုက်တဲ့ခံမှာဖေဖေကရှောင်းလာဟာအဲ့ဒါဖေဖေကဘာလို့လှုပ်တာလဲဆိုပြီးတော့ကလေးဆိုဒေါ်လာထွက်တာအဲ့မမေကမဟုတ်တာဒါရုပ်ရှင်ရိုက်နေပါညာလို့ပြောဟောသူကဒီကျွန်တော်ဒီ feeling ပေါ့နော်ဟုတ်ဒီမင်းသမီးတွေကိုဆွဲလန်းရန်လန်းလို့တဲ့ခါကြာရင် तू อ่ะဟာဖေဖေကလည်းပြောဘာလို့ဒီလိုလောရတာ तू မကြိုက် तू မကြိုက်ဟုတ် तू မကြိုက်တော့ဒါအနုပညာတစ်ခုပေါ့နော်အနုပညာတစ်ခုဖေဖေဒီဇာဝင်ကန်းเนี่ยဖေဖေကနာမည်ရတဲ့အတွက်ဟလာตาလေးကိုဟလာအခုလို့ပြုစုပြောထောင်တာမိသားစုနေရတာဖေဖေရဲ့ဒီအနုပညာလည်းရက်တည်နေတာဟလာဒီအောင်မြင်ဒါဖေဖေရဲ့တန်းကြောင်မှာဖေဖေလို့လို့ရတာပါဆိုပြီးတော့သူ့ကိုချော့ပြောရတယ်အဲ့တော့ဟုတ်ကဲ့ပါခလေးဆိုတော့အဲ့တော့သူရဲ့အမြင်လေးနဲ့ပေါ့နော်အလူဆိုးကြီးတွေဆိုရင်ကြောက်ကြရတယ်လေအမောင်လေးမပြောနဲ့ဒါဇနီးရလို့ဆိုလို့ရှိရင်လည်းငငယ်လေးကဥကိုအားပေးခဲ့အားပေးခဲ့ဆိုရင်ပဲလေကြောက်တယ်အပြင်မှာလည်းတစ်ခါမှမမြင်ခဲ့ဘူးအခုအင်တာဗျူးနော်ခလေးဆိုတော့ကြောက်ကြရအဲ့တော့အပြင်မှာကြောက်ဥကသဘောလေးကောင်းတယ်ပြီးတော့ပြုံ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 နဲ့လေဇလန်းနဲ့ရပုံစံနဲ့တော်တော်မတူဘူးနော်ဟုတ်ကဲ့နော်ကျွန်တော်ကဒီအယောင်ဝဒနာပါတော့ဟုတ်ကဲ့ဟုတ်ဒီဇလန်းမှာဒီတုတ်ဆောင်ရတဲ့ပိုးကြီးတော့ဗောနော်ပိုးကြီးတော့ဒီပိတ်တဒီချိန်မှာမုံတာမမုံတာတွေကျွန်တော်မသိဘူးဟုတ်ကျွန်တော်ကြားရတဲ့ဇာယုတ်ကိုကျွန်တော်လုတ်ဖို့ပဲကျွန်တော်စဉ်းစားတယ်လေဟုတ်ကဲ့အဲစဉ်းစားတော့တချို့ဆိုရင်ကျွန်တော်တို့မင်းဒါလေးနည်းနည်းလျှော့ပါလောက်ကွာမင်းတို့ပိတ်တကသူလိုဖြစ်မှာဖြစ်ဖြစ်စေကျွန်တော်ခန္ဓာရောကျွန်တော်ဒါပေမဲ့မင်းသားမင်းသမီးတွေကလည်းဒီလိုကံမျိုးဆိုရင်အရင်တော့ဗောနော်မင်းသားမင်းသမီးဆိုရင်ကိုကိုဦးခေါ်ပေးပဲကိုကောဆွဲလန်းရလာမလုံးမဆူလဲကိုကောပဲကျလာကျွန်တော်တော့ပြောတယ်တခြားကဏ္ဍတွေတခြားဇာယုတ်တွေလည်းထည့်ပေးပါအောင်အဲ့ဒါမျိုးကြာနို့ကိုကိုဦးမခေါ်ဘူးငါဒါမျိုးကြာရင်ကိုကိုဦးခေါ်ပြီဟုတ်ကဲ့အဲ့ဒါမျိုးဟုတ်လေတခုတတိယပါတည်လားဟုတ်ကိုရီတောင်ဒါရုပ်ရှင်တွေကလူကြီးဆိုပြီးကြောက်ကြရတယ်လေအဲ့တော့ဦးကအန်တီကိုကြာတော့ဘလို့ချုပ်လိုက်တာလဲဘောတော့အန်တီဆိုရင်ဟုတ်တယ်အန်တီဆိုရင်ဦးစစချင်းသူ့ကိုအဲ့လိုချစ်ရေးဆိုတာတို့ဘာလို့ဆိုရင် तू မထွက်ပြေးဘူးလားမကြောက်ဘူးအချိန်မှာဟိုလုံနေပြီလားဟိုတရုတ်ဆောင်ဆလုံနေပြီလားအန်တီအန်တီနဲ့တွေ့တော့ပေါ့အန်တီနဲ့တွေ့ရ तू ကလည်းဟိုသူ့အမနောက်ကိုလိုက်တာဟုတ်ကဲ့အော်သူ့အမနောက်ကိုလိုက်တာသူ့အမနောက်လိုက်ရင်တော့ကျွန်တော်လည်းတွေ့တာပေါ့ဟုတ်ကဲ့တွေ့တဲ့အခါမှာအဲ့လိုကဒီရိုက်ခွင်းမှာစုံညတာပေါ့哦ဆုံညတယ်ဆုံညတော့ကျွန်တော်တို့အဲကျွန်တော်ညဘက်ဆိုရင်ကျွန်တော်ဂီတာတီးတာဟုတ်နော်ဂီတာတီးတယ်သူတို့အဖွဲ့သားတွေဆုံလို့ရှိရင်ကျွန်တော်တို့ဟိုပြောကြတယ်စားကြတယ်ဟိုမှာဖေးရိုက်ကြတာပေါ့နော်အဲ့တော့ကျွန်တော်စီမှာသူကပတ်စံလာလာကြည့်ရဩအဲ့လိုမျိုးလူဆုံတော့ပဲရှင်းပြပါဦးဟိုမှာကဲမှာအဲဒီကထိုင်စအောင်နော်တခါချင်း900 900ဩဟုတ်ဘယ်ရမယ်သိမ့်လိုက်သိမ့်ဩ900တွေပေါင်းပြီးသိမ့်လိုက်1500ထက်တောင်တော်တော်ကျော်သွားတာနော်သိမ့်လိုက်တာဘာဆိုလေဒီရိုက်ခွေးမှာဆုံမှာများတော့အဲ့ရောလည်းသူက10000အောင်ပါစားဩငယ်ကြီးဟုတ်ကဲ့ပါအဲ့မှာကျွန်တော်လည်းတွေ့တာပါဩဘီယာသိမ့်ဝင်သွားအောင်ကောင်းနေတော့အဲ့တော့မောင်လေးကလည်းဒီဇလန်းကိုကြိုသိထားပုံရရနော်အသိရမင်းမပြောပြရမင်းမပြောပြရအကျွေး900နဲ့တိတ်ခါဖေဖေကအကျွေး900နဲ့တိတ်ခါဟုတ်ပြီဟုတ်ကဲ့ပါအဲ့တော့ညီလေးဆိုလဲတာငငယ်ရောဆိုလို့ရှိရင်ဒါခုနကပြောရဲမူချိုတက်ရဲအကြောင်းရင်တက်ရဲဆိုတော့အဲ့ရောကလေဟိုဘယ်လိုပြောမလဲသူတငယ်ချင်းနေပေါ့အเจ้าမှာကြောက်လေတငယ်ချင်းနေကညီလေးကိုဆိုလို့ရှိရင်ဒါလူချမ်းအဲ့တော့ဖီလိန်ပေါ့နော်ဖီလိန်တယုတ်ဆောင်ဥကုတ်ကုတ်ရဲ့တားအနေနဲ့အဲ့လိုတိကြလားအဲတိကြလားဆိုတော့ဟုတ်ကောတန်းအဲ့ဟိုပေါ့9တန်း8တန်းလောက်ကစအဲ့အဲ့အနေစတိကြတယ်ဟုတ်တယ်ဆိုဖေဖေကကျောင်းမတော့နေတိုင်းအကျိုးပို့လာလုပ်ပေးတယ်အဲ့လိုအဲ့တော့ဘာပြောကြလဲတငယ်ချင်းတွေကအဲ့ဒီကိုဘာပြောကြလဲဆိုအာတစ်ခါကြရင်ဟိုမမရန်ရန်နေတားကိုခေါ်ပြောကြလူချမ်းမင်းသားကြီးတားတို့ပါတို့အဲ့အဲ့လိုမျိုးခေါ်ပြောကြပေါ့အဲ့ဒီရှိခဲ့ဟုတ်လားသူဟိုလူချမ်းမင်းသားကြီးပေါ့ဟုတ်အဲ့အဲ့လိုလူဆိုးကြီးတားပေါ့อ๋อเอลูลีตู่ขอล่ะตู่ขอแล้วคําขอแล้วคําตูอ่ะอะไรนี่เนเน่สิทธิ์แท้มาไม่กลัวป่ะไม่กลัวเนาะตาถ้าโหขอบาสิဟုတ်ตาดิโลขอแล้วสอพี่ๆเนี่ยดิออมเหมูอ่ะไม่กลัวในเนี่ยมาดิโลดิหละติ้วส่งมาป่ะพี่ๆติ้วส่งอ่ะปีบินลูกอ๋อไปตัดดิอ่ะดิโลตาขอล่ะกิซาไม่อยู่ตาอะเราตีขันมาอ๋อเออสอအဲ့ပြောရင်ကတခါသူနဲ့ကြာတဲ့ခါကျတော့တ
ငယ်ချင်းမိတ်ဆွေပုံစံဖြစ်ပါကြပါလားဩဟုတ်ကဲ့ရာဟုတ်ကဲ့ကျောင်းမှာလူငယ်ချင်းကြောင်နော်နော်အဲ့လိုမျိုးပဲပြောတတ်ကြရဲဆိုတော့လေအဲ့တော့တော့သူတော်တော်ခံစားရတယ်တော်တော်ပေါ့နော်ကိုရန်ဆိုတော့တော်လည်းသိနေပြီဆိုတော့ကျောင်းနေပါမသွားစင်တာတွေပါရောဖြစ်သွားသေးလားအဲ့တော့မရှိဘူးလေကျောင်းမသွားရင်မမေးရိုင်းရိုင်းအဲ့တော့သွားရတယ်သွားရတယ်အဲ့တော့လေဟိုဇနီးရိုနောက်ထပ်မေးချင်တာလေးလည်းရှိပါတယ်ဥရအခုဆိုလို့ရှိရင်ပေါ့နော်ဒါဥရကကြောင့်ကိုလူကျော်အဖွဲ့ဆိုပြီးတော့လေအခုအဲဒီဥရလူချမ်း feeling နေ second hero တွေပေါ့နော်အဖွဲ့လေးဖွဲ့ပြီးပရိုက်တာတွေလောက်ကြရတယ်ဒီအမှုပညာလုံရှောင်းမှုတွေအတူတူလောက်ကြရတယ်အဲ့ထဲမှာဆိုလို့ရှိရင်လေအဲတချို့ဆိုလို့ရှိရင်ငွေကြေးပေါ့နော်ဆောင်းရည်နေအစမပြေတဲ့သူတွေလည်းရှိရဲဆိုပြီးတော့သိရတဲ့တင်းနေရပါတော့เนาะအဲ့တော့ဥဆိုလို့ရှင်ရင်ဒီကိုက second hero လူချမ်းတယုတ်ဆောင်နေနဲ့တယုတ်ဆောင်တဲ့အခါမှာအနုပညာကြီးကဟိုကိုထင်သလောက်ဘဝ life အတွက်ပေါ့เนาะမလုံလောက်ဘူးဘဝအတွက်မလုံလောက်ဘူးဆိုတော့လေတခြားအပြင်အလုပ်အနေနဲ့ဘာတွေကိုစပြီးတော့လောက်ကင်ပြီးမိသားစုအတွက်ပေါ့เนาะအစူးစမ်းရှာဖွေခဲ့ရလဲရှင်ကျွန်တော်အရင်အလုပ်တွေကတော့စုံတယ်ကျွန်တော်လုပ်ရတာလေအလုပ်တွေစုံတော့ကျွန်တော်စားသောက်ဆိုင်လည်းဖွင့်ခဲ့တယ်ဟုတ်နောက်လက်ဖေးဆိုင်ဆိုလည်းကိုကိုတိုင်းဖြောအလုပ်မျိုးလုပ်ခဲ့တယ်ဟုတ်ကဲ့လုပ်ခဲ့တယ်နောက်ကျတော့ဟိုကျွန်တော်ရင်းတော့တက္ကစီလည်းမောင်းခဲ့တာပေါ့နော်ဟုတ်ကဲ့ဟိုကျွန်တော်ကတော့ဒီဘယ်လိုခေါ်မလဲဆိုတော့ဟိုဒီအပြင်မိသားစုအတွက်ပေါ့အမှန်ကဒီအနုပညာကြီးကဟိုအကူမမဟုတ်ကြာပြီဟုတ်ကဲ့အကူမကျွန်တော်တို့မကောင်းတာမဟုတ်သူတို့သတိမထားမိလို့တချို့တွေသတိမထားမိလို့ကျွန်တော်တို့ဟိုအရင်အရင်တည်းကကျွန်တော်တို့လူချမ်းသုဆောင်နေရဟိုဘသူမှအဆင်ပြေတယ်မရှိခဲ့ဘူးဟုတ်ကဲ့ကျွန်တော်တို့လေမရှိမှဆိုရင်ကျွန်တော်တို့ဟိုရှိမှဆိုရင်ဦးသေးဝင်းတို့ဘာလို့ရှိတယ်ဟုတ်ကဲ့ဦးသေးမျိုးဦးသေးဝင်းတို့ဟလာဟိုကျွန်တော်တို့လက်တိဦးမမောင်တို့ဟုတ်အဲ့ထဲကလည်းသူတို့တွေကသူတို့အစင်းရဲနဲ့ဒီအနုပညာကိုသူတို့အနုပညာသမားတယောက်ချီချူးတော့ကောင်းတာနော်ဟိုထမင်းအစားတော့အငတ်ခံပြီးတော့သူတို့ကအနုပညာအလုပ်ကိုလုပ်ကြတာကျွန်တော်ဒီအောက်ခြေကပြောတာပါနော်လောက်ခါလာအဲ့ထရဒီဇဘို့တွေကအဆင်မပြေအခုတခါကိုဇော်ကြီးတို့ဟုတ်ကဲ့ကိုဇော်ကြီးတို့အပိုင်းမှာလဲကိုဇော်ကြီးမော်ကျော်ဇော်မော်ဆိုတာလဲဘာဖြစ်သူတို့တချိန်တော့လဲသူတို့လဲရှမ်းရှမ်းတောင်းနာမည်ကြီးတိူးဆောင်နေပါပဲအဲ့ဒီကနေမှမှာတခါကျွန်တော်တို့ကိုဇော်ကြီးတို့ကိုမော်ကြီးတို့ပြီးတဲ့အခါမှာကျွန်တော်တို့ဦးအောင်ခိုင်ကိုကိုဦးကိုမင်းစိန်ဆိုပြီးတော့ပုံရောက်တာဖြစ်ပေါ်လာတော့အဲ့တော့ကျွန်တော်တို့ကဟိုအဆင်ပြေတယ်ဆိုတာမရှိဘူးတေဥဆောင်ကြီးကလည်းအခုဆိုပူဆိုတာဟုတ်တခါလေကြာရင်ကျွန်တော်တို့တေဥဆောင်ကြီးဥကုတေဥဆောင်ကြီးကိုမာကားရိုက်လာပြီဆိုရောဝင်းနေတာတော့နော်တေဥဆောင်ကြီးမီးတော့ကျွန်တော်တို့ပြောလိုက်တာပြောလိုက်တဲ့အခါမှာကျွန်တော်တို့အကြောင်းပြန်ကြပါမယ်မလာတော့ဟုတ်ဟုတ်အဲ့အဲ့လိုမျိုးနောက်ပြီးတော့ကျွန်တော်သိတဲ့လောက်ကတော့ကျွန်တော်တို့ဒီအန်တီတေဥဆောင်ကြီးတွေကတဖြည်းဖြည်းနဲ့ဘေးကိုရောက်သွားပြီတော့ဒီဒရိုက်တာတွေကလည်းအစ်စ်အစ်စ်တွေနဲ့ပေါင်းပြီးကျွန်တော်တို့အဟောင်းတွေများပြစ်ထားလာမှမသိပါဘူးเนาะအဲ့လိုမျိုးလေးခံစားရတော့เนาะဟုတ်ကဲ့ပါเนาะအဲ့တော့ဘယ်လိုပဲဖြစ်ပါကျွန်တော်တို့ခဏခဏဥရောလောကတွေရာတွေနဲ့အင်တာဗျူးတွေဟိုပြောပြရယ်ပေါ့เนาะအများအားမဲ့ဒါဒီလိုမျိုးကြားရတယ်ပေါ့เนาะအများအားမဲ့ဒီတကယ်နောက်ွယ်မှာဘယ်လိုဖြစ်နေလဲဆိုရဲအကြောင်းလေဒါတကယ်အမှန်တရားတွေပါပဲเนาะအဲ့တော့ဝေတခြားလဲသိကျင်တာလေးရှိရဲမေးကျင်တာလေးလည်းရှိပါတယ်เนาะအဲ့တော့ဒီလေးကိုအဲ့တော့နောက်ထပ်တစ်ပိုင်းရှိပါသေးရဲ့เนาะပရိသတ်တွေကဆက်ပြီးတော့အားပေးကြပါအောင် Mandalay FM ကျော်ရီခုတင်ဆက်ပေးနေတာတော့ဒါသီဥဆောင်တယောက်ဖြစ်တဲ့ကိုကိုဦးနဲ့တူတူသူရဲ့ဒါမျိုးဆက်တဲ့ပေါ့เนาะသားလေးဖြစ်တဲ့ဒါညီလေးတီဟောင်းနဲ့တူတူဒါအင်တာဗျူးလေးပြုလုပ်နေတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါစနေရတော့ Mandalay FM ရဲ့ Facebook page မှာလည်း Facebook Live လေးတင်ထားတယ်အဲ့မှာဆိုလို့ရှိရင်ဥဝဝိုင်းပြောနေကြတယ်တချို့တွေကလေတချို့ပရိသတ်တွေကအဲ့နဲ့အခုမှအဲ့သားကြောကိုထုတ်ပြရင်တော့ရှိုးထားတာလားရောလိနာမရှိုးပါဘူးလို့เนาะအဲ့တော့ညီလေးညီလေးကိုမေးချင်တာလေအဖေဆိုရှင်ငငယ်ရညီလေးသူငန်းတော့ငငယ်ရပါတော့ဒါတရုတ်ဆောင်တယောက်ဖြစ်ခဲ့ဆိုတော့အဖေအစီမှာလေဟိုအဖေကဒါဗီလင်တရုတ်ဆောင်တယောက်ဖြစ်ပေမဲ့ညီကျောင်းတရုတ်ဆောင်တယောက်ဖြစ်ပေမဲ့ညီလေးအဖေဖေးစီမှာအကြိုက်ဆုံးချက်တွေလည်းရှိမယ်လို့ထင်တယ်ဘာကြီးဖြစ်မလဲအားလည်းပြောပြအောင်လားညီအကြိုက်ဆုံးချက်ကဟွာဖေးဖေးဘလောက်ပင်ပန်းပင်ပန်းလေဟွာညကြိုင်ဆိုတရားထိုင်နိုင်ပါမှာပြောက်ဘူးအော်ဒါပြောစိတ်ရှည်တီးခံတယ်အဲ့ဖေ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 ချက်အရန်စိတ်ရှည်ရအရန်စိတ်ရှည်ရနောက်ပြီးတော့ဖေဖေကဒီသူလောရမဲ့ဇက်ွက်ပေါ်ကိုလုံးဝအပီပြင်အပူလိုကန့်တမ်းမရှိသေုပ်ဆိုင်နေတယ်အဲ့ဒါကိုအရန်သဘောကျအော်ဟိုကိုဇက်ရုပ်ကိုတစ္ဆာရှိရဆိုတဲ့အစကားပေါ့နော်ဥတို့တော်တော်လေးလဲတုံးကြတယ်နော်ဟိုတာဘတာဘချင်းမြောက်နေတာပေါ့နော်ကျေမို့ဝကြည့်ကျေမို့ဝကြည့်ဟုတ်ကဲ့ပြောရလေနော်ဟုတ်ဒီတားလေးကိုဒီအနုပညာနဲ့ပတ်သက်ပြီးတော့ဒီအနုပညာကိုလေးစားဖို့နော်အနုပညာကိုလေးစားဖို့အနုပညာအတိုင်းဝဲပုံမှာ
နောက်တော့ဒီဇလန်းပေါ်မှာဇလန်းပေါ်မှာသစ္စာရှိဖို့ဒါရီတော့ကျွန်တော်သူသင်ပေးထားပါတယ်ဟုတ်ဟုတ်ကဲ့ပြောဦးအဲ့တော့ကျွန်တော်ဘောတော့နိုင်ငံတကာမှာဆိုလို့ရှင်တော့ဟိုတရုတ်ဆောင်တယောက်ဖြစ်လာဆိုရှင်ဒါဖီလိန်မှမဟုတ်ဘူးမင်းသားမှမဟုတ်သူစေယုံနဲ့သူသူကကြာနေတာတရုတ်ဆောင်ပြီးတော့ဒါကျွန်တော်တကယ်ဝင်ငွေရဆိုလို့ရှင်လည်းသူရက်တီလို့ရှားနေနေထားမှရှိတယ်ခင်ဗျာเนาะအဲ့တော့ကျွန်တော်စီမှာကြတော့ဦးလေးခုနတေချာလေးပြောပြသွားတယ်အခက်ခဲလူချမ်းမင်းသားတွေကအခက်ခဲတော်တော်များများဒါဆိုရှင်ဟိုအချိန်တော်ဆိုးရတွေလည်းပုံဝင်ချင်မှာအများကြီးရှိရပေါ့เนาะကျွန်တော်ကဘိုးဦးရဲ့စိတ်ထဲမှာအဲ့လိုတရုတ်ဆောင်တယောက်နေနေဒါတွေကိုဘယ်လိုမျိုးလှုပ်တင်နေဒါတွေကိုဘယ်လိုကြီးရှုတင်နေဘယ်လိုမျိုးထောက်ပံ့မှုတွေလိုနေရလို့ဦးထင်လဲအားလေးလည်းပြောပြပေးပါဦးဒါရီကကျွန်တော်အမြင်ပေါ့နော်ကျွန်တော်ဟိုမြင်တာလဲသူများတွေသူတို့မြင်ခြင်းလဲမြင်ပါပါဟုတ်ကဲ့ဟိုကျွန်တော်ထင်တာတော့ဒီဟို driver တွေဘာတွေရဆိုတာကဒါကျွန်တော်တို့ရဲ့တစ်ချိန်လုံးကဟိုလက်တွဲပေါ်တွေပေါ့နော်အပေါင်းတင်တွေပါကျွန်တော်တို့ဒီအောက်ခြေဒီကျွန်တော်လူချမ်းသူဆောင်နေသူဒုက္ခရောက်နေတယ်ဆိုတာလဲဒါအကုန်လုံးသိကြတာဟုတ်ကဲ့ကျွန်တော်ဆိုလိုချင်တာကဒီဒီကျွန်တော်တို့သေဆောင်နေအခုအောက်လက်အတွင်းနေကျွန်တော်တို့လူချမ်းသေဆောင်နေကိုတထောင်တနေရနေပြီးတော့မှသူတို့ပေါ့နော်ဟုတ်ဟိုတနေရနေပြီးတော့သူကခြံဆောင်ဖြစ်ဖြစ်ဘာဖြစ်ဖြစ်ပေါ့ဗျာအဲ့လိုနေရာလေးတွေထည့်သွင်းရိုက်ပြီးမယ်ဆိုရင် तू ကနှုတ်ဤဆောင်မှခြင်းပေါ့ဒီနေရာလေးမှာတော့ဘသူနဲ့လိုက်ဖဲတယ်ဗျာဒါလေးတော့တယောက်တော့ထည့်ပေးပါလို့ तू ပါဇက်ကလေးနဲ့ဒီလိုလေးပြောလိုက်မယ်ဇလန်းလေးကလည်းလိုက်ဖဲရမှာပေါ့နော်ဇလန်းလေးလို့ရှိရမှာပေါ့ဒါအဲ့လိုနေရာမှာဥမာထားလိုက်ပါတော့ဥမာကိုဇော်ကြီးတို့ပါတို့အဲ့လိုနေရာမလေးမှာဒီလိုလေးတယောက်ကိုထည့်ပြီးလိုက်တဲ့အတွက်သူနှုတ်ရဆောင်ပါခြင်းလုပ်ပြီးလိုက်တဲ့အတွက်သူ့ရဲ့နောက်ွယ်ကကိုဇော်ကြီးရဲ့နောက်ွယ်ကမိသားစုတွေဘာဖြစ်လဲစာဝင်နေအဆင်ပြေမှာပေါ့နော်ဒီလိုလေးတွေနောက်ပြီးတော့တောင်းတောင်းအဲ့လိုဝိုင်းဝန်းကူညီပေးဖို့ပေါ့အခုကသူကဟိုဘယ်လိုခေါမလဲအစ်စ်အစ်စ်တင်နေတာတွဲနေတာလေဟုတ်ကဲ့ကျွန်တော်တို့အဟောင်းတွေကိုပြစ်ထားသလိုခံစားရတယ်နောက်ပြီးတော့ကျွန်တော်တို့ဒီကိုကိုငါရဲ့အမှုပညာဒီလောက်နဲ့ပဲပြီးသွားပြီလားဒီအသက်ရမှာငါတို့ဒီလောက်ပဲလားဆိုပြီးတော့ခံစားရတယ်။သူများနိုင်ငံမှာအသက်60 90 80ရည်တိူးဆောင်တာတွေ့ရတာအားကြ။ဟုတ်။ကျွန်တော်တို့ကအဲ့ဒီအသက်ကိုမရောက်သေးဘူး။ Okay ။မရောက်သေးတော့ကျွန်တော်တို့ကဘလို့ခေါ်တော့အမှုပညာသမားတယောက်နေနဲ့ကျွန်တော်လူချမ်းသာလုပ်တာဗျာစိတ်ကနှူးတယ်။ဟုတ်။စိတ်ကနှူးတယ်။ဟုတ်လား။အမှုပညာနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ဘလို့ခေါ်လဲဆိုတော့ကြာရကနာတာတုပ်ဆောင်လာအပြင်မှာခန်းစားချက်ကတော့သူများထက်နှုတ်ပါတယ်အဲ့ဒါလေးပါကျွန်တော်တို့ဘာဖြစ်ကျုံတုပ်ဆောင်တွေဝိုင်းဝန်းကူညီပြီးတော့မှကျွန်တော်တို့ဒီအထက်ကဟလာဒိုက်တာတွေစာရေးဆရာတွေဟလာဒီလိုပံ့ပိုးပေးမှဆိုရင်ဘာဖြစ်မိသားစုအဆင်ပြေတာပေါ့နော်โอเคအခုစလုံးဝပြစ်ထားသလိုဖြစ်နေတာဟုတ်เนาะဒါတော့ဟိုတစ်ဖက်ကနေပြီးတော့ပြန်ပြီးတော့ဟုတ်ကဲ့ဟိုညီနိုင်ပြီးတော့ဗောနော်ဒါတစ်ဖက်ကလည်းဒီဘက်ကိုဒီလိုလေးမြင်ပေးနိုင်လို့ရှင်နောက်တစ်ဖက်အစင်လည်းပြည့်ဟုတ်ကဲ့ဟုတ်ကဲ့ဗျာเนาะဟုတ်ကဲ့အဦးပြောလဲတော့စိတ်မကောင်းဖြစ်ရတယ်ကိုရီဆိုလို့ရှိရင်လဲဒီမီဒီယာတွေမှာတွေ့ရတယ်လေတချို့ဒါလူချမ်း feeling အဲ second hero ပေါ့နော် second hero ဆိုရယ်တကယ်တိုးဆောင်ရေသူတို့ကသူတို့ရဲ့ပံ့ပိုးမှုတွေကလဲရုပ်ရှင်ကတကားမှာတတော်ကြီးကိုအရေးကြီးရဲ့အခန်းကဏ္ဍမှာရှိရယ်လေနော်ဟုတ်ဟုတ်ဟုတ်ကဲ့အရင်တုန်းကဆိုရင်ကျွန်တော်တို့မှဟိုဇမ်ဝင်ကန်းကမင်းသားအခန်း40ဆိုရင်ကျွန်တော်တို့က20လောက်ပါတော်ဝဲလောက်ပါတော်ဝဲလောက်ပါအခုကအဲ့လိုမဟုတ်တော့မင်းသား40ပါဆိုကျွန်တော်တို့ကနှခမ်းသုံးခမ်းလောက်ပဲသူအဖြေကံပေါ့ဟုတ်ကဲ့အဲ့လောက်နဲ့ပဲသွားတော့တာနောက်ဆုံးကျွန်တော်မြင်တာဗာမြင်လဲဆိုတော့ယနေ့နာမည်ကြီးနေတဲ့မင်းသား2ယောက်မင်းသားနဲ့မင်းသမီး2ယောက်ကိုငှားပြီးရင်ကျွန်တော်ဘယ်သူမှမငှားတော့ဟုတ်ကျွန်တော်တို့ဇဘူဇန်ကနေတော်တော်တိတ်မထဲတော့အဲ့တော့ဟုတ်ကဲ့ဒီရောင်းကုန်တစ်ခုလို့ပေါ့ဒီမင်းသားမင်းသမီး2ယောက်ကိုရုံတင်လိုက်တယ်ဆိုတော့ပတ်စံပြန်ရမယ်လေအမလာဟိုနောက်မှာကိုဦးပါမအောင်ခိုင်ပါမကောင်ခိုင်ပါမမဟုတ်ဘူးအဲ့လိုခက်ကအလိုဖြစ်နေတာပေါ့နော်ကျွန်တော်တို့အရင်တော့ကျွန်တော်တို့ဒီအင်္ဂလိပ်ကားဆိုရင်ဟာဒီဇက်ကမှာအာမင်းသားကြီးအာဘသူဆိုရင်ဟာဒိုက်တာကဘသူတော့ဟာဇက်ဖို့တွေကဘသူတော့ဟုတ်အဲ့လိုအခုကဇက်ဖို့ကိုတော့အာမထားဟုတ်ကဲ့အလေးမထားပေါ့နော်ကျွန်တော်ဇက်ဖို့ဇန်ကနေအားလုံးကဟိုဘယ်လိုခေါ်လဲတော်တော်လေးစိတ်မကောင်းဖြစ်ရပါလားဒါလေးဟုတ်ကဲ့ဗျာနော်ဟုတ်ကဲ့အဲ့တော့ဒါဦးရဲ့ဒီအနုပညာအနေနဲ့ပေါ့နော်ဦးအနုပညာလောက်ရှာမှုတွေလုပ်ခဲ့ရလဲလေအနှစ်30လောက်ရှိမယ်ထင်တယ်နော်ရှိပြီပေါ့ရှိပါပြီဟုတ်ကဲ့ဂျားရဲမှာခဏနာပြီးတော့အခုကျတော့ဒါကံလန်းမှုတွေပြန်ရနေရလားဦးကံလန်းမှုတွေပြန်ရတယ်ဆိုတာဒီလိုပါကျွန်တော်ဂျားရဲမှာနားတာ2000ခုနှစ်ကတခါနားတယ်ဟုတ်ကဲ့2006ထိပေါ့
အိမ်မှာအပြင်မှာကျွန်တော်စီးပွားလုပ်ရတာပေါ့နော်ဟုတ်ကဲ့အားရနေပြီးတော့မှဒါတာဥတည်ဦးကနေပြီးတော့ကျွန်တော်ပြန်ကန်းလန်းတယ်ဟုတ်ကဲ့ကန်းလန်းဆိုဆရာရဲ့ကျွန်တော်ဒီပိုးကိုတော်တော်တတ်ထားတာပါဟုတ်တော့ဒီပိုးလည်းငြိမ်နေပါပြီဆရာမလုပ်ပါနဲ့တော့ကျွန်တော်ကျွန်တော်အပြင်မှာမဟုတ်ဘူးဒီငကားလန်းဆိုတဲ့ဇာကားလေးကိုရိုက်ဖို့ပေါ့နော်အဲ့ဒီဇာကားလေးရိုက်ဖို့မင်းနဲ့မှလိုက်တော့ဘာညာဆိုတော့တော့ကျွန်တော်အမျိုးသမီးကလည်းဆရာတလောက်တော့ပြောတာကျွန်တော်ရဲ့လုပ်ပြီးလဲပါဆိုအဲ့ရနေပြန်စားဩအဲ့နေပြန်စားပြီးတော့ဗာပြန်ရိုက်ပြီးလဲတော့ပါနော်ရိုက်ပြီးတော့တခါကောင်းလားဆိုတော့လည်းမကောင်းလားဟုတ်ဟောကိုကိုဦးပြန်ရောက်လာတယ်ရောက်လာတော့ဆိုရင်ဥမာ50ကလောက်တော့ကျွန်တော်ရိုက်လဲရတော့ပါနော်ပြီးတဲ့ခါကျတော့ဒီလိုပဲတုံရင်တုံရင်နဲ့ပြန်သွားပြန်သွားတော့တခါကျွန်တော်အပြင်မှာစီးွားတခါပြန်လို့ရတယ်ဟုတ်ဆိုတော့သူတစ်ခုထဲနဲ့ကျွန်တော်ရက်တည်လို့မရโอเคเอาลูกขึ้นนะโอเคตะชู่เนี่ยมีแล้วเค้าเนี่ยนามจี้กินน้องอ่ะเค้าเนี่ยสู่ซ้องแก่อ่ะมาบัญญาป่ะเนาะโอเคไอ้นามจี้กินน้องอ่ะจี้กินน้องอ่ะแล้วเราก็มีตาสู่ซ้าเล่ายงเล่าไปเราก็ยาล่ะโอเคห่มล่ะอุ๊มาเราว่าสู่มา83แล้วสู่82 83สู่ยังเราชวยซี้มา3600แล้วใช่โอเคตะจัดตามาอ๋อ3600ไอ้นูอ่ะเราวิดีโอที่ยกชิงย้ายตาတကားမှ200ဩတကား200ဟုတ်လားတကား200 100အလိုသွားတယ်မှန်တို့မီတို့ကျွန်တော်မှန်တို့မီတို့ကလာတာလေဩမှန်တို့မီတို့နဲ့တော့ဆိုရင်90ရတာဩဆိုတော့မိသားစုအလိုစားလိုက်အောင်ဟိုတုန်းနဲ့လည်းဒီလိုပဲခုလည်းဒီပါမကျွန်တော်တို့ကဒီစားဖို့စားမှာပို့ဆိုမရှိဘူးအဲ့တော့ကျွန်တော်တို့မှာအခုချိန်ဒီဟိုသူများတွေလိုဒန်းသူစားတာတောက်တာဖြုံးတာတော့မရှိဘူးမရှိပဲနဲ့ဟိုကကျွန်တော်တို့ဒီလိုရုံးကန်နေရတာပေါ့နော်အဲတချို့ကအဲ့လိုပြောကြခင်ဗျာနာမည်ကြီးကင်တော့တာဒီလိုပဲစုဆောင်မှုမရှိကြလို့ပေါ့ဘာညာဆိုမဟုတ်ပါဘူးဗျာပြောပြရတာဟုတ်ကဲ့เนาะဟုတ်ကဲ့ပါဗျာเนาะအဲ့တော့ဒါညီလေးကြတော့ဘယ်လိုဖြစ်လို့ဒီတရုတ်ဆောင်ပိုင်းကိုအဲ့လိုရောက်လာလဲအဖေကိုကြည်ပြေရောက်လာတော့ညီလေးကနေဝါသနာပေါ့လားဘယ်လိုအကြောင်းကြောင့်ဒီဘက်ပိုင်းကိုအခုစပြီးတော့လုပ်နေရလဲညီကြတော့ဖေဖေသားဆိုဖေဖေသေးပါဘူး။ပိုးကတော့ပြီးပါမယ်နော်။ပိုးကတော့ပါလို့ဟုတ်ကဲ့ခင်ဗျ။ဟုတ်ဟုတ်။အဲ့တော့ဟုတ်ဟိုဘယ်ကနေဘလို့စလို့ဖြစ်သွားလဲ။အဲ့ဒါကြတော့အဲဘယ်ကနေဘလို့ဆိုတာတားကမမေကိုပြောထားတယ်ဒီစိတ်တန်းလေးအောင်ရမယ့်တော့တားအမှုပညာလေးလုပ်ချင်တယ်။ဟုတ်မမေကလုပ်ခွင့်ပေးမယ်တဲ့ဒီဟာတော့အရင်ဆုံးကြော်ဖြတ်ပေးတားကြော်ဖြတ်ပေးသွားတယ်။ကြော်ဖြတ်ပေးပြတဲ့အချိန်မှာဒီမားလက်အကယ်မီပေးပွဲရဖြစ်တော့မမေကအမှစီးရုံးမှာပြောလိုက်တယ်နောက်ပြောမှတာရွေးရောပါလာအော်ကယ်မီရွှေကျူလှုပ်ဖြစ်သွားရာနေပြီးတော့ကောင်မလေးတွေတော်တော်တည်သွားပြီးတော့ပရိသတ်တွေတော်တော်ရသွားတာပေါ့နော်အဲ့ဒီမှာလည်းမှတ်မိသေးရဲ့ဦးအင်တာဗျူးလေးတစ်ခုမှပြောတာလေတော်တော်လေးနော်ဟာပရိသတ်တွေတတိထားမိခဲ့ကြရဲ့အဲ့ဒီနောက်ပိုင်းမှာမှလည်းညီလေးဟိုရွှေကျူကရွှေခံရွှေခံဟုတ်ကဲ့ဟိုပေါ့နော်ကျွန်တော်တို့ကတော့ဒီအဲ့တုန်းကကျွန်တော်တို့ကတော့အကယ်မီရွှေကျိုးမတိုင်ခင်ပေါ့နော်ကျွန်တော်လေးလားလောက်တည်းကကျွန်တော်တို့ကစီယုံပြောထားတာပေါ့အဲ့မှာတောင်းတောင်းဒီနားလည်းမှုလေးနဲ့နောက်ပြီးဟိုဘက်တောင်းဝယူတဲ့လူနဲ့ဟိုဘက်ကျွန်တော်တို့ကဒီဘက်အဖွဲ့ကိုပြောခဲ့တာဟုတ်ဒီဘက်အဖွဲ့ပြောခဲ့ဟိုဘက်အဖွဲ့နဲ့ဒီဘက်အဖွဲ့နဲ့မချိတ်မိတော့ကြောက်တာဂျာကြံခဲ့တာဩအဲကြံခဲ့တဲ့အချိန်မှာအဲ့ဒါလေးပါအဲအင်တာဗျူးလာတော့ကျွန်တော်ဟီးရိုးဆိုတဲ့ဇာတ်ကယုံတင်တော့ဟုတ်ကဲ့အဲ့မှာကျွန်တော်ကဆင်းလာတာဆင်းလာရင်တည်းမှာအဲမိသားစုဟိုကပေးတက်ကလည်းဘာလို့ဆိုတော့ကျွန်တော်ပျောက်နေတာလင်းကနှစ်ရှိပြီဆိုတော့လေသူကပေးတက်ကစိတ်ဝင်စားအဲ့မှာမီဒီယာတွေကလည်းကျွန်တော်ဥက္ကဋ္ဌအခုတွေးလိုက်တာအဲ့ဒါပေးတက်တရားဘလို့မျောလင်းနဲ့စောင်းစားနေပေါ့ဒီလိုလေးတွေဖြူတာအဲ့မှာကျွန်တော်ဒါလေးတွေကိုအမှန်ဒီလိုတင်ပြဖို့လည်းရည်ရွယ်ချက်မရှိဘူးဟောအဲ့မိကွန်လေးပုံမှာကျွန်တော်ဖြေလိုက်ရင်တည်းမှာဒီလိုလေးဖြစ်လာတာပေါ့နော်အဲ့ဒါသူ့ရဲ့ကံတရားရဲ့နောက်ပေးတက်တရားအားပေးမှုကြောင့်တာလျရဲ့ဒီစင်ဒီရောက်လာတော့နော်အဲ့ဒါလေးဟုတ်ကဲ့ပါအဲ့တော့မောင်လေးကလည်းဒီကနေမှတဆင်ပေါ့နော်အခုဆိုလို့ရှိရင်ဒီကွန်ပျူတာကြော်ညာလေးပဲဖြစ်ဖြစ်အဲ့လိုပေါ့နော်ရိုက်ကူးရေးလေးတွေလည်းလောက်လာရပြီဆိုတော့ဟိုရှေ့ဆက်ပြီးရောမောင်လေးကအာဘလို့ဖေးဖေးလို့ဟီးရိုးကြီးဖြစ်အောင်ပေါ့နော်ဘလို့ဘာတွေဘလို့တွေဆက်ကျူးသားသွားမလဲဘာတွေဆက်လုပ်သွားမလဲဆက်လုပ်သွားမလဲဆိုတော့တားကိုရှေ့လာနေမှာကန်းလန်းထားတာလေးတွေတော့ရှိရတယ်နော်ဒါပေမဲ့အာပြောမရဘူးလေတကယ်ဟိုဖြစ်မှတကယ်ဟိုဖြစ်မှချပြမယ်ဆိုပြီးတော့အဲ့လိုလုပ်တယ်တခုရှိတယ်ကျညာသေးဦးကျော်ကျညာသေးဦးဆိုတာလေကျွန်တော်တို့အမှုပညာသမားတွေခံစားချက်တခုပြောပြတော့ပေါ့ဟုတ်ကဲ့ဥမာကျွန်တော်လှမ်းပြီးတော့ကန်လှမ်းလိုက်တယ်ကျွန်တော်တို့ကတော့ရင်ထဲမှာသိမ်းထားတာပေါ့နော်တကယ်တမ်းလှုပ်တဲ့အခါမှာတချို့တွေကကျွန်တော်စီရောက်မလာအလုပ်ဖြစ်တယ်ဘာလို့မလာလဲဆိုတော့တခြားတယောက်ဝင်သွားတယ်ဟုတ်နော်အဲ့လို
တို့ခန်းစားခဲ့ရတာရှင်လည်းမှာအဲကြောင့်သားကိုဒီအလူပြန်နဲ့ပတ်သက်ပြီးတော့ဒါလေးတွေတို့ရှိတယ်အဲတော့သားကိုအခုကဖုန်းနဲ့ကန်လာတယ်ဟုတ်ကဲ့ဟုတ်ကဲ့ဖုန်းနဲ့ကန်လာတာကိုဟုတ်ပြီကန်လာတာဝင်တာဆရာဒါပေမဲ့သားအဲ့ဒါကိုသိပြီးတော့ခေါင်းလိုက်သိထင်တယ် feel မဖြစ်နဲ့သားတကယ်လက်တွေ့ရိုက်ကွင်းပေါ့ on scene ပေါ့ရောက်ပြီဆိုတော့အော်ငါတကယ်ဒါလေးတကယ်လိုရပါပြီလားအဲ့လိုလုံးနောက်ပြန်သားဒီအားကြီးကိုကြိုတင်ခန်းစားနေဟုတ်ဒီအားကြီးမဖြစ်လာရင်ဥမာပေးသက်ကိုကျွန်တော်တို့ဘယ်လာမှာဘာရိုက်မှာခင်ဗျာဘာညာလို့ပြောထားပြီးမှမဖြစ်လာဘူးဆိုရင်ပေးသက်တော့လည်းမကောင်းဘူးကိုတော့လည်းမကောင်းဘူးအဲ့ဒါသူတင်ပြီးတော့ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါเนาะအဲ့တော့ညီလေးကလည်းခုနုပညာအလုပ်တွေစလုပ်နေပြီဆိုတော့အဖေကိုရန်ကလည်းဒါနုပညာလောကမှာနှစ်ပေါင်း30ကျော်ကြာခဲ့ဆိုတော့ဒီအဓိကအဖေကအခုစလုပ်ဆိုတော့ညီတို့ခုနကပြောလိုမျိုးတခြားဘယ်ဘိုင်းမှာအဓိကညီတို့ပြောပြသေးတယ်အဓိကဘာတွေသတိထားဖို့ဘာတွေ view site ဖို့လို့ပြောပြရလဲအဲ့ဒါလေးလည်းပြောပြရအောင်လေညီဟာဖေဖေကတင်ပေးရတော့ဟိုလိုသိမရှိဘူးတော်တင်ပေးတာတော့အဲရုပ်ရှင်ကြည့်ခိုင်းတယ်ကြည့်ခိုင်းပြီးတော့သူဘယ်လိုတေးဥဆောင်လဲသူ့ရဲ့ဟန်ပယ်မူရလေးတွေလေ့လာခိုင်းတယ်အဲနောက်ပြီးတော့အရေးကြီးတာအဲ့ action မှာမျက်လုံးပဲဘလောက်ပဲ idea ကောင်းကောင်းမျက်လုံးကအသက်မဝင်လို့ရှိရင်ဖေဖေကမကောင်းလို့ပြောပြထားတယ်အဲ့အတွက်မျက်လုံးလည်းကျင့်ပေးရပေါ့အဲနောက်ပြီးတော့ဖေဖေအတိုင်းမတင်ပေးဘူးအဲတီဟောင်းဆိုတာပရိသတ်တွေလိုချင်တဲ့တီဟောင်းရဲ့ idea အတိုင်းအဲထွက်အောင်လို့ဆိုပြီးတော့ဖေဖေကပြောတယ်အဲနောက်ပြီးတော့လိုအပ်လို့ရှိရင်လည်းဒါတာတွေတောက်တင်ပေးလို့ရပါပေါ့ဟုတ်ကဲ့အဲ့တော့လေအင်တာဗျူးတစ်ခုမှတွေ့တာမောင်လေးကဟော်ရာကားတွေအဲ့တေးကားတွေပါလေကြိုက်တယ်ပေါ့နော်အဲ့လိုမျိုးတွေရောတေးဥဆောင်ညကိုအကျမ်းဖက်သွားကျင်တာလားဒါမှမဟုတ်ဟိုနုနုရရပေါ့နော်အချစ်ကားလေးအဲ့လိုမျိုးတွေပဲကြိုက်ချင်တာပါဟုတ်ကဲ့နှစ်ခုလုံးဝါသနာပါတယ်ဩနုပညာတော့သူတော်တော်လေးပိုးရှိတာဟုတ်တယ်တော်တော်ဝါသနာပါတယ်နှစ်ခုလုံးငငယ်တော့ကဆိုရင်ဩသူအဲ့တေးကားကျင်အဖေနဲ့အမေကြားတယ်မှာသူကကြောက်တာကြောက်တာစောင်းချုံမျိုးကြောက်တာစောင်းချုံမျိုးသူတို့လိုကြည့်နှလုံးလေးဖုံးတေးကိုလုံးဝမမြင်ခဲ့ဘူးလို့ပါအဲ့မှာသူတို့ဖွင့်လိုက်တဲ့အချိန်နဲ့ဟိုကဝုန်းဆိုတော့ထပြီးတာထပြီးတာအဲ့ဒါဆိုရင်ပိတ်လိုက်မယ်ဆိုတော့လည်းမပိတ်ဘူးစက်တီးချင်တယ်စက်တီးချင်အခုလည်းသူကဒီရုပ်ရှင်ရိုက်ဆင်တယ်ဆိုရင်လည်းရိုက်ချင်တယ်ဆိုလည်းသူဒီလိုအခန်းလေးတွေသူဝါသနာပါပါပါအခုသူဂိမ်းကစားထားတာရှိတယ်အာဟောအဲ့ဂိမ်းကစားအဲ့ဂိမ်းထဲမှာလည်းတင်းချိုင်းကုန်းထဲမှာတင်းချိုင်းကုန်းထဲမှာတင်းချိုင်းကုန်းမှာဆော့တာဂိမ်းလည်းရှိတယ်အဲ့ဒါလည်းကြောက်ဖို့လည်းမကောင်းဘူးအော်ဟုတ်ကဲ့အဲ့ပေးတစ်ခုကထွက်မှာပေါ့နော်ဟော Avenger ဂိမ်းလေးတစ်ခုလည်းရှိရဲ့အဲ့ဒါလည်းဒါလို့တော်တော်ခက်ဖုံးမင်းနေလာနဲ့ဆော့တာအတကယ်တင်းချိုင်းကုန်းမှာသွားဆော့တာဟုတ်ကဲ့တင်းချိုင်းကုန်းမဟုတ်အဲ့ဒါကြောင့်လုံးဝ Avenger အော် Avenger အဲ့ဒါတော့နောက်ထွက်မှာဆော့မှာပေါ့နော်စိတ်ဝင်စားတယ်ဖုံးစီတာပါနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါကဲဒါဆိုလို့ရှိရင်ဒီနေ့ကတော့ဒါဦးရဲ့ပေါ့နော်ဦးရဲ့အနုပညာခင်းတဲ့တခြားအမတ်တရားတွေပြီးဦးရဲ့စိတ်ခံစားမှုတွေပေါ့နော်ဒီလိုအကြောင်းအရာတွေသိခဲ့ရပြီးမောင်လေးကလည်းသူရှေ့ဆက်ပြီးဘာလို့တော့မလဲဆိုတော့အသေးစိတ်လေးပြောပြခဲ့ရဲအဲ့တော့အနေအောင်လုံးလည်းကျေးဇူးတင်ပါတယ်ဦးရဲ့ဦးကိုအခုချိန်ထိချစ်နေရဲ့ပရိသတ်တွေပေါ့နော်ဒါနှုတ်ဆက်စကားလေးပြောပြပါအောင်ကင်မရာလေးကြည့်ပြီးတော့အာပရိသတ်ကြီးကတော့ကျွန်တော်ဒီအားပေးကြတာနှစ်ပေါင်း30ကျော်ပေါ့နော်30ကျော်အားပေးကြတယ်ဒါဟိုတုန်းကကျွန်တော်လည်းရွယ်ထူတန်းသူပေးသက်ကြီးရဲ့အခုကျွန်တော်တို့အသက်ရရောက်နေပြီပေါ့နော်တချို့တွေလည်းနော်နောက်ကျွန်တော်ပေးသက်ကဟိုနှစ်ဖွဲ့ဖြစ်သွားပြီပေါ့နော်ကျွန်တော်ရဲ့ပေးသက်ရဲ့တားရဲ့ပေးသက်ပေးသက်အဲပေးသက်ဒီအားလုံးကိုကျွန်တော်ဒီကနေပြောမှာဟိုကျေးဇူးတင်ပါတယ်ထူလဲအားပေးပါအောင်ကျွန်တော်တို့ဒီကျွန်တော်ရဲ့တားလေးမျိုးဆက်သစ်ကလေးကိုလည်းအားပေးပါအောင်လို့ချစ်ခင်ပေးပါအောင်လို့ကျွန်တော်โอเคชื่อตินสภาပြောပါတယ်ခင်ဗျာဟုတ်เนาะအလုံးလည်းချစ်ပါတယ်ဟုတ်နောက်သမီးတို့ဒီမန္လေး FM เนาะအဲ့ဒါလည်းကျေးဇူးတင်ပါတယ်ကျေးဇူးရန်တင်ပါတယ်ဗျာဒီညီလေးညီမလေးတွေเนาะကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဗျာအဲ့ဆိုပြန်တွေ့ကြမယ်ပြီးတွေ့ကြမယ်ဟုတ်ကဲ့ဗျာကျေးဇူးများတင်ပါတယ်